ဒီတရားတော်ကိုအဆုံးထိနားဆင်ဖြစ်ခဲ့မယ်ဆိုရင်သင်ဘဝအတွက်ဟိုးတန်တဲ့အတွေ့တစ်ခုဒါမှမဟုတ်စိတ်အေးချမ်းမှုတစ်ခုကိုရရှိသွားနိုင်ပါတယ်ဓမ္မဗိမာန်မှတင်ဆက်ပေးမိယနေ့ဓမ္မတရားတော်ကိုဆက်လက်နားဆင်လိုက်ပါဓမ္မဗိမာန်ဓမ္မအလင်းရောင်ဖြန့်ဝေရာဗုဒ္ဓံပူဇေမိဗုဒ္ဓံမြတ်စွာဘုရားကိုပူဇေမိပူဇော်ပါ၏ရှင်ဘုရားဓမ္မံပူဇေမိဓမ္မံတရားတော်မြတ်ကိုပူဇေမိပူဇော်ပါ၏ရှင်ဘုရားသံဃံပူဇေမိသံဃံသံဃာတော်မြတ်ကိုပူဇေမိပူဇော်ပါ၏ရှင်ဘုရားဩဃာတဩဃာတဩဃာတကာယကံဝစီကံမနောကံတပ္ပဒေါသခတ်သိမ်းသောအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါပထမဒုတိယတတိယတစ်ကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင်ဖရာယရဏတရားယရဏသံဃာယရဏယရဏမြတ်သုံးပါးတို့ကိုအယောအသေးအလေးအမြတ်လက်ဆောင်မိုး၍ရှေခိုးပူဇော်ဖူးမြော်မှန်လျှော့ကြောပါ၏ရှင်ဘုရားကြောရသောအကျိုးအားကြောင့်အပယ်လေးပါးကာသုံးပါးရပ်ပြည့်၈ပါးရန်သူမျိုး၅ပါးဝိပဿနာတရား၄ပါးပြဒနာတရား၅ပါးအနာမျိုး96ပါးတို့မှအခါခတ်သိမ်းကင်းလွတ်ငြိမ်းသည်ဖြစ်၍မတရားဖို့တရားနိဗ္ဗာန်တရားတော်မြတ်ကိုရပါလို၏ရှင်ဘုရားအဟံဗန္တိတိတရဏိနသဟပင်စသီလံဓမ္မယာစာမိအနုဂဟံကတဝါသီလံဒေထမေဗန္တိဒုတိယံပိအဟံဗန္တိတိတရဏိနသဟပင်စသီလံဓမ္မယာစာမိအနုဂဟံကတဝါသီလံဒေထမေဗန္တိတတိယံပိအဟံဗန္တိတိတရဏိနသဟပင်စသီလံဓမ္မယာစာမိအနုဂဟံကတဝါသီလံဒေထမေဗန္တိနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဒုတိယံပိဗုဒ္ဓံတရဏံကိသာမိဒုတိယံပိဓမ္မံတရဏံကိသာမိဒုတိယံပိသံဃံတရဏံကိသာမိတတိယံပိဗုဒ္ဓံတရဏံကိသာမိတတိယံပိဓမ္မံတရဏံကိသာမိတတိယံပိသံဃံတရဏံကိသာမိဘာနာတိပါဒာဝေရမဏိသိက္ခာပဒံသမာဓိယာမိအာဒိဏဒါနာဝေရမဏိသိက္ခာပဒံသမာဓိယာမိကာမေတုမိစ္ဆာစာရာဝေရမဏိသိက္ခာပဒံသမာဓိယာမိမုဒ္ဒဝါဒာဝေရမဏိသိက္ခာပဒံသမာဓိယာမိတုရာမေရယမေဇဗမတထာနာဝေရမဏိသိက္ခာပဒံသမာဓိယာမိဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏတမ္ပန္နောဒုက္ခတောလောကဝိတုအနုတ္တရောပုရိသဓမ္မသာရတိတထာဒေဝမနုဿာနံဗုဒ္ဓောဘဂဝါတံဗုဒ္ဓေအထဝိသင်္စဒွါရသင်္စသဟတကေပင်္စတတသဟတာနိနမာမိတိရတာမဟံအဘဂဝါလူကာကေကာအနန္တာနေဗုဒ္ဓဇိနာဒေတံဓမ္မေသတံကေသအာဒရေနနမမဟံနမကာရနုဘာဝေနဟိတဝါတဗေဥပဒဝေအနေကအန္တရာယာပိဝိနာတံတုအာတိတတောဟေတုပိစယောအာရမဏပိစယော
အဓိပတိပိစယောအနန္တရပိစယောတမန္တရပိစယောသာဇာတပိစယောအေညမေညပိစယောနေတယပိစယောဥပါနေတယပိစယောပုရိဇာတပိစယောပိဇာဇာတပိစယောအာတိဝနပိစယောကာမပိစယောဝိပါကပိစယောအာဟာရပိစယောဣန္ဒရိယပိစယောဇာနာပိစယောမဂ္ဂပိစယောတံပယုတ်တပိစယောဝိပယုတ်တပိစယောအဋ္ဌိပိစယောနတ္ထိပိစယောဝိကတပိစယောအဝိကတပိစယောတိလုံးစုံများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေးကင်းစင်ဝေးငြိမ်းအေးကြပါစေကြောက်တတ်မကြောက်တတ်နှစ်ရများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေးကင်းစင်ဝေးငြိမ်းအေးကြပါစေမြင်အပ်မမြင်အပ်နှစ်ရများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေးကင်းစင်ဝေးငြိမ်းအေးကြပါစေဝေနေနီးနေနှစ်ထွေများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေးကင်းစင်ဝေးငြိမ်းအေးကြပါစေဘဝဇတ်ဆုံးမဆုံးများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေးကင်းစင်ဝေးငြိမ်းအေးကြပါစေရှေတုအလတ်သုံးရက်ခန္ဓာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေးကင်းစင်ဝေးငြိမ်းအေးကြပါစေကြီးငယ်အလတ်သုံးရက်ခန္ဓာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေးကင်းစင်ဝေးငြိမ်းအေးကြပါစေစုကြုံအလတ်သုံးရက်ခန္ဓာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေးကင်းစင်ဝေးငြိမ်းအေးကြပါစေလူအချင်းချင်းလက်ပဲချင်းကင်းရှင်းကြပါစေအထင်သေးခြင်းအချင်းချင်းကင်းရှင်းကြပါစေဆင်းရဲလူချင်းအချင်းချင်းကင်းရှင်းကြပါစေဣဒံမေပုံညဘာကံသဗ္ဗတတ္တနံဘာစေမဤကောင်းမှုအဖို့ဘာကကိုအမိအဘအဘိုးအဘွားဆရာသမားများကိုအစထား၍ကိုယ်ဆောင်နှင့်အိမ်ဆောင်နှင့်ရွာဆောင်နှင့်မြို့ဆောင်နှင့်သာသနာတော်ဆောင်နှင့်နတ်တို့တည်းနှင့်တရားမင်းလူတို့တည်းနှင့်ပြည်ရှင်မင်းငရဲတည်းနှင့်ယမမင်းမှစ၍နတ်မြတ်နတ်ကောင်းနတ်အပေါင်းတို့အား၎င်းအကျွန်ုပ်တို့နှင့်ဆွေမျိုးတော်ဆက်၍ဘဝတစ်ပါးသို့ပြောင်းသွားကြကုန်ပြီးသောပုဂ္ဂိုလ်အပေါင်းတို့အား၎င်းဘဝမျိုးမျိုးသို့ရောက်နေကြကုန်သောတတ္တဝါအပေါင်းတို့အား၎င်းအမြပေးဝေငါပါကုန်၏အမြရကြ၍ကိုယ်စိတ်နှဖျားကျမ်းမာကြသည်ဝမ်းသာကြသည်ဖြစ်ကြပါစေကုန်သောကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုဤတရားတော်မှသင်ဘဝအတွက်အကျိုးရှိသောအတွေ့အကြုံတရားရရှိခဲ့မည်ဟုမျှော်လင့်ပါသည်နောက်ထပ်အေဂျင့်မှုနှင့်ဓမ္မအလင်းရောင်များကိုဆက်လက်နားဆင်နိုင်ရန်ဓမ္မဗိမာန် channel ကို subscribe လုပ်ထားဖို့မမေ့ပါနဲ့ဓမ္မဗိမာန်ဓမ္မအလင်းရောင်ဖြန့်ဝေရာ